မင်္ဂလာပါ Creative Code Online Course ကနေပြန်ကြိုဆိုလိုက်ပါတယ်ဒီတော့ Make sure အနေနဲ့အခုချိန်ဆိုလို့ရှိရင် Python looping သဘောတရားကိုစသိနေပြီကျွန်တော်အနေနဲ့ for loop အကြောင်းလည်းသိပြီးသွားပြီ while loop အကြောင်းလည်းသိပြီးသွားပြီအဲ့တော့ဒီနှစ်ခုတည်းကမှကျွန်တော် Make sure ဒီသင်ခန်းစာမှာ for loop နဲ့တွဲပြီးတော့သုံးလို့ရတဲ့ range ဆိုတဲ့ function လေးကိုကျွန်တော်သင်ပေးချင်ပါတယ်ဆိုတော့ range.py ဆိုပြီးတော့ function တိစောက်လိုက်မယ်ဒီထဲမှာကျွန်တော်တို့စာပြီး code ရေးမယ်အဲ့တော့ for loop က Make sure သိရတိုင်းပဲဘာနဲ့ကျွန်တော်တို့တွဲပြီးသုံးလို့ရတယ်အဓိကအပြင်ကျွန်တော် list တွေနဲ့တွဲပြီးသုံးလို့ရပါတယ်ထားပါတော့ကျွန်တော်ကအခုလိုမျိုး name ဆိုတဲ့နာမည်နဲ့ list တစ်ခုရှိရဆိုပါစို့ဒီထဲမှာကျွန်တော်3ညနေပြီးတော့4ထီကိုကျွန်တော်သိရမယ်ပြီးရင်ဒီကောင်ကိုကျွန်တော် for loop နဲ့ loop ပတ်ကြည့်မယ် for name and names အဲ့တော့ဒီအနောက်က name ဆိုတာကတော့ကျွန်တော် loop ပတ်မဲ့ကောင်ပါဒီရှေ့က name ကကြတော့ကျွန်တော်တို့နာမည်ပေးတာပါအဲ့တော့ဒီနေရာနာမည်ပေးတဲ့ကောင်အမြဲတမ်း singular ပဲဖြစ်တင်ပါတယ်အနည်းကိန်းပဲဖြစ်တင်ပါတယ်ကျွန်တော်ရဲ့ list နာမည်ကိုအများကြီးပေးရင်ဒီနေရာကောင်အနည်းကိန်းဖြစ်တင်ပါတယ်ဟုတ်ပြီနော် okay အဲ့ဒီ name နဲ့ကိုဘာလို့ဝင်လာလဲဆိုတော့ကျွန်တော်ရဲ့ list တွေက item တစ်ခုချင်းစီကဒီနေရာကိုဝင်လာပါလိမ့်မယ်3ညကနေပြီးတော့4ထီကဒီနေရာကိုဝင်လာပါလိမ့်မယ် okay အဲ့တော့ဟုတ်လားမဟုတ်လားကျွန်တော်ထုတ်ကြည့်အောင် print ထုတ်မယ်ကျွန်တော် name ကိုထုတ်ကြည့်မယ်ဒါဆိုရင်ကျွန်တော် save လုပ်မယ်သွားပြီးတော့ run ကြည့်အောင် Python ပြီးရင်ကျွန်တော်ရဲ့ file name ကပါလဲကျွန်တော်ရဲ့ file name က range.py ပါ okay အဲ့ range.py ဆိုတဲ့ file ကိုကျွန်တော် run လိုက်မယ်အဲ့ဒါခေါ်လိုက်3ညကနေပြီးတော့4ထီကတစ်လှည့်ချင်းစီဝင်လာတွေ့ရပါလိမ့်မယ်ဒါကတော့ for loop ရဲ့သဘောတရားကိုကျွန်တော်တို့စမ်းပြတာကဒါတွေအကုန်လုံးက make ဆိုသိပြီးသားတွေပါဒါပေမဲ့ make ဆိုတော့ကျွန်တော်ဒီသင်ခန်းစာမှာပြပေးချင်တာကအခုလိုမျိုး list တစ်ခုကိုကျွန်တော်တို့ကတခြားနည်းလမ်းနဲ့လည်းဖန်တီးလို့ရပါတယ်ဘာလို့သုံးလို့ရလဲဆိုတော့ Python ရဲ့ range ဆိုတဲ့ function ကိုသုံးလို့ရပါတယ်ဆိုတော့ဒါလေးကိုပိတ်ပြီးတော့ဒီနေရာမှာကျွန်တော်ရေးပြမယ်အဲ့တော့ကျွန်တော်တစ်ခါရဲ့ range ဆိုတဲ့ function ကိုသုံးမယ်ဒီထဲမှာကျွန်တော်တို့ကဘယ်ကနေပြီးတော့ဘယ်အထိကဏ္ဍတွေကို list တစ်ခုနဲ့ဖန်တီးကြတာလဲကျွန်တော်တို့က3ညနေပြီးတော့4ထီကိုဖန်တီးကြတာပါတတိထားမှာတစ်ခုရှိတာအခုဒုတိယနေရာမှာရေးရမယ့်ကောင်ကဒီကောင် exclusive ပါဒီအတွက်ကြောင့်ကျွန်တော်တို့ကတစ်ပေါင်းပြီးရေးပေးရမယ်အဲ့တော့ကျွန်တော်9လို့ရေးလိုက်မယ်ဒါဆိုရင်3ညနေ9ထီလို့ရေးတာတယ်ဒါဆိုရင် Python ကဘာလုပ်ပေးမလဲဆိုတော့ဒီ range ဆိုတဲ့ function ကနောက်ကိုရနေ list တစ်ခုဖန်တီးပေးလိုက်မယ်အဲ့ list ထဲမှာကဏ္ဍတွေက3ညနေပြီးတော့စပြီးပါဝင်မယ်အဲဒီဘက်နေရာကျတော့ကျွန်တော်တို့က4ထီပေါ့ဗျာ exclusive ဆိုတော့သူကတစ်နှုတ်ပြီးယူပါလိုက်မယ်ဒါကိုကျွန်တော်တို့မြင်သာအောင်ပြမယ်ဆိုရင်နောက်ကွယ်မှာ Python ကဒီလိုမျိုး list တစ်ခုကိုဖန်တီးပေးပါလိုက်မယ်အဲ့တော့ကျွန်တော်ရဲ့ reset ကအစအတိုင်းပဲရနေရမယ်ဟုတ်လားမဟုတ်လားကျွန်တော် save ပြီးတော့ပြန်သွား run ကြည့်အောင်အဲ့တော့ခေါ်လိုက်ကျွန်တော်ရဲ့အဖြေကအစအတိုင်းပဲပြန်ရနေပါတယ်ဒါဆိုရင် make ဆိုတည်ပါပြီဒီ range function နောက်ကွယ်နေပြီးတော့ကျွန်တော်တို့အခုလိုမျိုး list တွေဖန်တီးပေးရပါဟုတ်ပြီနော် okay ထပ်ပြီးတော့ my wire တခုကဘာလဲဆိုတော့ make ဆိုရဒီ3ညဆိုတဲ့ကဏ္ဍကဒါ default ကဏ္ဍပါ make ဆိုရမထည့်လဲပြဿနာမရှိပါဘူးမယုံကျွန်တော်စမ်းကြည့်ရပါတယ်ကျွန်တော်ဒီ3ညဆိုတဲ့ကဏ္ဍကိုမထည့်ပါနဲ့ဒါဆိုရင်လည်း Python ကအစအတိုင်းပဲ run နေပါလိမ့်မယ်ကျွန်တော်အစကုတ်အတိုင်းပဲအဖြေကထွက်လာပါလိမ့်မယ်ဘာလို့လဲဆိုတော့3ညက default အနေနဲ့ဒီကောင်ထည့်ထားပေးပြီးသားမို့လို့ပါ okay နော်အဲ့တော့ make ဆိုရထားပါတော့3ညမစပဲနဲ့3ကစစေချင်တယ်ဆိုရင်3ကနေစပါပြီးရင်ကျွန်တော်တို့က9ထီလို့ရေးလိုက်မယ်တတိဒါတော့ဒီဘက်ကောင် exclusive ဒီတော့ကြောင့်သူကတစ်နှုတ်ပဲယူမယ်အဲ့ဒါဆိုရင်သဘောတရားဘာဖြစ်သွားမလဲဆိုတော့3နဲ့4နဲ့ပါတဲ့ list တစ်ခုအနေနဲ့ Python နောက်ကွယ်ဖန်တီးပေးပါလိမ့်မယ်make ဆိုရမြင်တော့ကျွန်တော်ပြရမယ်ဆိုရင်ဒီပုံစံလေးပါ3နဲ့4တဲ့ပါဝင်နဲ့ကျွန်တော်တို့ list တစ်ခုကို Python နောက်ကွယ်ဖန်တီးပေးပါလိမ့်မယ်အဲ့တော့ save လုပ်ပြီးတော့ကျွန်တော်ပြန်သွားပြီး run ကြည့်အောင်ဒါဆိုရင်3နဲ့4နေရာတစ်လှည့်ရင်ထွက်လာတွေ့ရလိမ့်မယ် okay ဒါဆိုတော့ range ဆိုတဲ့ function အကြောင်းနားလည်မယ်လို့ယူဆပါတယ်ဒါအောင်နားလည်ပါပြီဆိုလို့ရှိရင်ကျွန်တော်ထပ်ပြီးတော့ဒီ range ဆိုတဲ့ function ထဲမှာထည့်သုံးရတဲ့ parameter နောက်တစ်ခုကိုကျွန်တော်ထပ်သင်ပေးမယ် range ဆိုတဲ့ function က parameter 3ခုလက်ခံပါတယ်နောက်ဆုံးနေရာမှာတစ်ခုလက်ခံသေးတယ်ဒီကောင် option နဲ့ပါကျွန်တော်ထည့်လဲရတယ်မထည့်လဲရတယ်အဲ့တော့နောက်ဆုံးတစ်ခုကဘာလဲကြည့်ကြည့်အောင်ထားပါတော့ကျွန်တော်တို့ကအခုလိုမျိုး3ညနေပြီးတော့20တိကျွန်တော်တို့ကထုတ်ခိုင်းလိုက်ဒါဆိုရင်ဘာလဲပေါ်လာမလဲ3ညနေပြီးတော့20တိပေါ်လာပါလိမ့်မယ်တတိထားမှာ20မပေါ်ပါဘူးဘာလို့လဲဆိုတော့ exclusive မလို့ပါမကြည့်ပါ19တိပေါ်လာပါလိမ့်မယ်ဟုတ်ပြီနော် okay အဲ့တော့ main ဆိုတာ3ညနေ20လုံးလည်းမထုတ်ချင်ဘူးဗျာကျွန်တော်ထုတ်ချင်တာကခြေလမ်းကို4လမ်းကျွန်တော်ကလှမ်းပြီးထုတ်ချင်တယ်ဒါဆိုရင်ကျွန်တော်က4 step ပေးလို့ရပါတယ်နောက်ဆုံးမှာကျွန်တော် step ကို4ခုထည့်လိုက်လို့ရတယ်အဲ့ဒါဆိုရင်ဘာပြောရမလဲဆိုတော့ဒီကောင်က4ခုစီခြေလမ်းလှမ်းပြီးသွားနိုင်မယ်သဘောတရား4ကနေစမယ်ပြီးရင်8သွားမယ်8ပြီးရင်7နဲ့သွားမယ်7နဲ့ပြီးရင်16သွားမယ်ပြီးရင်20တော့မသွားတော့ပါဘူးဘာကြောင့်လဲဆိုတော့ဒီ20ဆိုတော့ကောင် exclusive မို့လို့ပါအဲ့တော့ဟောလားမဟုတ်လားကျွန်တော် save ပြီးတော့ပြန်သွား run ကြည့်အောင်ဒီကောင်ခြေလမ်းကို4လမ်းလှမ်းပြီးသွားပါတယ်3ညနေစပါတယ်ဒီကောင် inclusive မို့လို့3ညကိုယူတယ်ပြီးရင်4လမ်းလှမ်းမယ်4ပြီးရင်နောက်ထပ်4လမ်းလှမ်းမယ်8ပြီးရင်7နဲ့16 20တော့မပါပါဘူးဘာကြောင့်လဲဒီ20ဆိုတော့ကောင် exclusive မို့လို့ပါဒါဆိုရင်နောက်ဆုံးနေရာမှာထည့်တဲ့ parameter လေးကိုလည်းနားလည်မယ်လို့ယူဆပါတယ်okay ဒါလေးကိုသိသွားပြီဆိုရင် make sure နဲ့ Python ရဲ့ဒီ range ဆိုတဲ့ function အလုပ်လုပ်တဲ့ပုံစံလုံးဝသိသွားပါပြီအဓိကနေရာကတော့ကျွန်တော်တို့ဒီကောင်ကဘယ်နေရာမှာအသုံးချတာဆိုတာဗျာလွယ်လွယ်ကူပါပဲကျွန်တော်တို့ကထားပါတော့ကျွန်တော်ရဲ့ looping ကိုကျွန်တော်အကျိန်း20အလုပ်လုပ်ဆိုရင်လည်းဒါဆိုလွယ်လွယ်ကူပဲကျွန်တော်ရေးလိုက်လို့ရတယ်20
ဒါဆိုရင်ဒီထဲမှာ loop ကအချိန်20ပတ်သွားမှတေးကြတယ်ဘာကြောင့်လဲဒီကောင်ကနောက်ကွယ်နေပြီး list တစ်ခုဖန်တီးပေးပါတယ် list ကတော့ရိုးလေးပါပဲ3ညနေပြီးတော့19တိပါဝင်တဲ့ list တစ်ခုကိုဖန်တီးပေးပါတယ်အဲ့တော့သဘောတရား3ညအပါဝင်ဆိုလို့ရှိရင်ဒီကောင်ကအချိန်20အလုပ်လုပ်ပါလိမ့်မယ်အဲ့တော့မယောကျွန်တော်ဒီမှာတစ်ခုအလုပ်လုပ်ခိုင်းကြည့်အောင်ကျွန်တော် hello world ဆိုတဲ့စာလေးကိုကျွန်တော်ထုတ်ခိုင်းလိုက်မယ်ဒါဆိုရင်ဒီ hello world ဆိုတဲ့စာလေးကအချိန်20ပေါ်လာပါလိမ့်မယ်ဒီလိုနေရာမှာကျွန်တော်တို့ကဒီကောင်အသုံးချလို့ရပါတယ်ကျွန်တော်ကအလုပ်တစ်ခုကိုမြန်မြန်ဆန်ဆန်များကျွန်တော်တို့ကသတ်မှတ်ထားတဲ့အရေးအတွက်အတိုင်းအလုပ်လုပ်စင်နေဆိုလို့ရှိရင်ကျွန်တော်တို့ဒီ range ဆိုတဲ့ function ကိုအသုံးချလို့ရပါတယ်โอเคเนาะโอเคဒါလေးကိုနားလည်ပါပြီဆိုရင်ကျွန်တော်နောက်ဆုံးအနေနဲ့ max ကိုဒီကောင်လေးတွေကိုကျွန်တော်ရဲ့ဒီ thermal list တွေနဲ့တွဲသုံးတဲ့ပုံစံလေးကိုကျွန်တော်ပြရမယ်โอเคဟုတ်ပြီဆိုတော့ကျွန်တော်တို့အခုလိုမျိုး list တစ်ခုရှိသွားလို့အဲ့တော့ဒီ list ထဲမှာကျွန်တော် pizza နာမည်လေးတင်ထားတယ် cheesy ရယ် spicy ရယ် mayo chicken ဒီကောင်ကိုကျွန်တော်က loop ပတ်ချင်တယ်ဆိုရင်ပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့ for loop ကိုသုံးလိုက်လို့ရတယ် for pizza in pizza sprint ထုတ်မယ် pizza တစ်ခုချင်းစီကိုထုတ်ကြည့်လိုက်မယ် save လို့တွားပြီးတော့ run ကြည့်ပါ pizza တစ်ခုချင်းစီရဲ့နာမည်တွေက loop ပတ်ပြီးထွက်လာပါတယ် cheesy ရယ် spicy ရယ် mayo chicken ဒါကတော့ပုံမှန်အားဖြင့်အလွယ်နည်းပေါ့ဗျာဒါပေမဲ့တချို့လူတွေကဘယ်လိုရေးသေးလဲဆိုတော့နောက်သမီးရေးကြပါတယ်အရန်တော့အသုံးနေတယ်ဒါပေမဲ့တစ်ခါကျကျွန်တော် maze လို့မြင်တောင်းလုပ်ပြမယ်အဲ့တော့ဒီ code လေးကိုနားလည်စေချင်တဲ့အတွက်ကြောင့်ကျွန်တော်ရှင်းပြတာလက်တွေ့မှာတော့အသုံးမများပါဘူးအဲ့တော့ကြည့်ကြည့်အောင်ဘယ်လိုရေးကြလဲဆိုတော့ဒီလိုမျိုးရေးကြပါတယ် range ဆိုတဲ့ function သုံးကြတယ်သတိထားမှတစ်ခုကကျွန်တော်တို့ range ဆိုတဲ့ function အမြဲတမ်းဘာပြန်ပေးလဲဆိုတော့ list တစ်ခုပြန်ပေးရဲကဏ္ဍတွေပါတယ် list တစ်ခုပြန်ပေးရဲဒီအတွက်ကြောင့်ဒီနေရာမှာအမြဲတမ်းဘာဝင်လာမလဲ number တွေပဲဝင်လာမှာပါအဲ့တော့ကျွန်တော် number လို့နာမည်ပြောင်းလိုက်မယ်မပြောင်းရင်လည်းပြဿနာတော့မရှိပါဘူးဒါပေမဲ့ကြိုးကြောင်းညီညွတ်အောင်နာမည်ပေးသင့်ပါတယ်အဲ့တော့ name လို့ကျွန်တော်ပြောင်းလိုက်မယ်ဟုတ်ပြီအဲ့တော့ဒီ range ဆိုတဲ့ function ကိုကျွန်တော်တို့ကသုံးပြီးတော့ကျွန်တော်ရဲ့ pizza ဆိုတဲ့ list ကို loop ပါမှာဆိုတော့ဒီနေရာမှာကျွန်တော်တို့ကဘာထည့်ရမလဲကျွန်တော်တို့ကကဏ္ဍတစ်ခုထည့်ရမယ်အဲ့တော့ကဏ္ဍကဘာထည့်ပေးသင့်လဲဆိုတော့ကျွန်တော်တို့ကဒီ list ရဲ့ item တစ်ခုချင်းစီရဲ့အရေးအတွက်ကိုထည့်ပေးသင့်ပါတယ်အဲ့တော့ဒီ list ထဲမှာ item တစ်ခုရှိလဲ item 3ခုရှိပါတယ်ရေးကြည့်အောင်1 2 3ပါအဲ့တော့ကျွန်တော်တို့ကဒါနဲနဲ့တော့ကြောင့်စိတ်ကူးနဲ့ရည်လိုက်လို့ရတာဗျာပြဿနာမရှိဘူးဒါပေမဲ့တကယ်လက်တွေ့မှာအခုလိုမျိုးပီဇာ3ခုပဲပါမှာမဟုတ်တော့ပါဘူးအများကြီးရှိနေနိုင်ပါတယ်ဒါကိုကျွန်တော်တို့လိုက်ပြီးတော့စိတ်နဲ့အခုနောက်လိုမျိုးလိုက်ရည်ရတာတိတ်အဆင်မပြေဘူးအဲ့တော့ဘာလို့သိလဲဆိုတော့ကျွန်တော်တို့ dynamic ချက်ရေးသင့်ပါတယ် dynamic ချက်ဆိုတာကျွန်တော်တို့ဒါကိုလိုက်ပြီးစိတ်နဲ့ရည်စရာမလိုနောက်ကွယ်နေကျွန်တော်ရဲ့ Python ရည်ပေးပါလိမ့်မယ်အဲ့တော့ Python ဘယ်လိုရည်ခိုင်းရလဲဒီလားဟဲလို့မရည်ခိုင်းရဘူးဒီလိုမျိုးရည်ခိုင်းရတယ်ကျွန်တော်ပြမယ် Elia length function သုံးပြီးရည်ခိုင်းရတယ်ကျွန်တော် print ထုတ်ကြည့်လိုက်ဒီ Elia length function ကဘာလို့ပေးမလဲဆိုတော့ကျွန်တော်တို့ဒီ list ထဲမှာ item ဘယ်နှခုရှိလဲသူကထုတ်ပြရလိမ့်မယ်အဲ့တော့ကျွန်တော်ရဲ့ pizza ရဲ့ list က item တွေက3ခုရှိပါတယ်ဒီအတွက်ကြောင့်ကျွန်တော်ရဲ့ length function ကကျွန်တော်တို့3ဆိုပြီးတော့ပြန်ပေးလိုက်မယ်တွက်ကြည့်ကြည့်အောင်3ဆိုပြီးတော့ပြန်ပေးပါတယ်ဒါက dynamic ချက်ကျွန်တော်တို့ထုတ်ရတာပါကျွန်တော်တို့ကဒါကိုအသေးရိုက်ထည့်တာမဟုတ်ပါဘူးဒီအတွက်ကြောင့်ကျွန်တော်ဒီနေရာမှာနောက်ထပ် pizza တစ်ချောက်ထပ်တိုးလိုက်မယ်ဒါဆိုလည်းပြဿနာမရှိပါဘူးဒါကို save လုပ်လိုက်သွားပြီးတော့ကျွန်တော်တို့နောက်တစ်ခါထပ်ဆန်းကြည့်အောင်4ဆိုပြီးတော့ပြပါတယ်ဒါကို dynamic ချက်အလုပ်လုပ်တယ်လို့ခေါ်ပါတယ်ဟုတ်ပြီနော် okay ဆိုတော့အခုချိန်မှာကျွန်တော်တို့ကဒီ pizza ဆိုတဲ့ length ကိုရပါပြီဆိုရင်ကျွန်တော်ဘာမှထည့်ရမလဲကျွန်တော်ရဲ့ for loop ထဲကဒီ range ဆိုတဲ့ function ထဲမှာထည့်ပေးလိုက်ရမယ်ဒါဆိုရင်အခုချိန်မှာဘာလို့ရေးလိုက်တာတူလဲဆိုတော့ pizza ရဲ့အရေးအတွက်ကိုကျွန်တော်ရေးလိုက်တာတူပါတယ်အဲ့တော့ကျွန်တော်ရဲ့ pizza အရေးအတွက်က4ခုရှိပါတယ်အဲ့လိုမျိုးလေးပါဟုတ်ပြီအဲ့တော့ဒီ range ဆိုတဲ့ function ကဘာလို့ပေးမလဲ4ဆိုလို့ရှိရင်ကျွန်တော်တို့3ညနေပြီးတော့3အထိပါဝင်တဲ့ list တစ်ခုကိုဖန်တီးပေးလိုက်မယ်အဲ့တော့3ညနေပြီးတော့3ထိအားဒီ name နဲ့ကိုဝင်လာမယ်ဆိုတဲ့သဘောတရားပါဟုတ်လားမဟုတ်လားထပ်ပြီးတော့ပတ်စမ်းကြည့်အောင်3ညနေပြီးတော့3ထိအားထွက်လာပါတယ်အဲ့တော့ကျွန်တော်တို့ဘာလို့လုပ်ရလဲမေးဆိုသီလားပုံမှန်အားဖြင့်ဆိုရင်ကျွန်တော်တို့ကချက်ပြန်ပြမယ်ကြည့်ကြည့်အောင်ဒီ pizza ထဲကနေပြီးတော့ကျွန်တော်တို့က0 index ကနေအောင်ထောက်လို့ရတယ်ဟုတ်တယ်နော်အဲ့တော့ save လုပ်လိုက်သွားပြီးစမ်းကြည့်0 index မှာ cheesy ရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီလိုမျိုးရေးလိုက်လို့ရတယ်ကြည့်ကြည့်အောင်ဒီ number က dynamic ဝင်လာမှာပါဒီ number ကိုကျွန်တော်ကအရှိရ pizza ဆိုရဲကျွန်တော်ရဲ့ pizza list နာမည်ကိုခေါ်လိုက်မယ်ဒါဆိုရင်သဘောတရားအုပ်စုမှာဒီနေရာကို3ညတစ်ခါဝင်လာမယ်ပြီးရင်1တစ်ခါဝင်လာမယ်ပြီးရင်2တစ်ခါဝင်လာမယ်ပြီးရင်3ဝင်လာမယ်အဲ့လိုပုံစံလေးပါဒါဆိုတော့ dynamic ကျွန်တော်ရဲ့ pizza ရဲ့ list တွေက item တစ်ခုချင်းစီကထွက်လာပါလိမ့်မယ် save လို့ထပ်ပြီးတော့သွားစမ်းကြည့်ရအောင်ဒါဆိုတော့ကျွန်တော်တို့အစအတိုင်းပဲ loop ပတ်ပြီးတော့ထွက်လာပါတယ် maze ကနောက်ထပ် data တစ်ခုထည့်ခြင်းနဲ့ပြဿနာမရှိတော့ပါဘူးထားပါတော့ spicy chicken ဆိုပါတော့အဲ့တော့ save လို့ထပ်ပြီးသွားစမ်းကြည့်ပါဒါဆိုလဲအဲ့ spicy chicken ဆိုတာပါဝင်လာပါလိမ့်မယ်အဲ့တော့အခုကျွန်တော်သုံးရတဲ့ပုံစံကဘာလို့သုံးရလဲဆိုတော့ဒီ range ဆိုတဲ့ function ကိုသုံးပြီးတော့ကျွန်တော်ရဲ့ pizza ဆိုတဲ့ list ကို loop ပတ်ပြရတာပြောရမယ်ဆိုရင်ဒါမရှုပ်ရှုပ်အောင်ရေးရတဲ့ပုံစံပါဒါပေမဲ့လည်းတချို့ကဒီပုံစံရေးကြတယ်အဲ့တော့ကြောင့်ဒီပုံစံလေးကိုမြင်လို့ရှိရင်နားလည်အောင်ကျွန်တော်တစ်ခါထည့်တင်လိုက်တာပါပုံမှန်အားဖြင့်ကတော့ကျွန်တော်ဒီပုံစံမသုံးပါဘူးဟုတ်ပြီနော် okay အဲ့တော့ဒါလေးကိုနားလည်ပါပြီဆိုရင်ဒီသင်ခန်းသမား maze အနေနဲ့ Python ရဲ့ range ဆိုတဲ့ function ကိုကောင်းကောင်းနားလည်ပါမယ်လို့ယူဆပါတယ်ဒါဆိုရင်နောက်တဲ့သင်ခန်းတစ်ခုမှာကျွန်တော်နောက်တဲ့ concept တစ်ခုကိုဆက်သင်သွားကြမယ်နောက်သင်ခန်းသမားပြန်တွေ့ကြပါပေါ့